အားလုံးကိုမင်္ဂလာပါဆေချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်ဝစုံလင်ခြင်းရှိကြပါစေဖျားရှင်ပေးတဲ့ကောင်းမြတ်တဲ့မေတ္တာကရုဏာအပေါင်းခံစားရှိပါစေလို့ဆုတောင်းမေတ္တာပို့သပေးပါရစေဒီနေ့မှာတော့ဂရင်းတောင်းတမှုကိုအခွင့်ပေးသောသူဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်မိမိရဲ့ကတွင်လူရင်စန္ဒမိမိရဲ့အာသာတောင်းတမှုကိုအခွင့်ပေးရင်ဘာဖြစ်မှာလဲဒီနေရာမှာသမချမ်းသာဖော်ပြထားတဲ့ပုဂ္ဂိုလ်တဦးနဲ့လူမျိုးစုတူကြောင်းပြောပြချင်ပါတယ်ပရမပုဂ္ဂိုလ်တယောက်ကတော့အေသောဆိုတဲ့ပုဂ္ဂိုလ်ဖြစ်တယ်သမချမ်းသာသူ့ရဲ့အကြောင်းကိုပြန်လေ့လာတဲ့အခါမှာအေသောကသူညီရကုတ်စီလာပြီးတော့ပင်းရင်တစ်ခွက်တောင်းစားတယ်ညီကပြောလဲဆိုတော့ဒီပင်းတစ်ခွက်လိုချင်တယ်ဆိုလို့ရှိရင်တာဥအရာကိုပေးပါလို့ပြောလိုက်တယ်အေသောကစားလောင်တယ်စားချင်တယ်သူ့ဘက်သူချက်ပြုတ်လို့ရလက်သားနဲ့ကိုမဆောက်နိုင်ဘူးမသိခတ်နိုင်ဘူးဂရင်းကိုအလိုလိုက်ပြီးတော့ပေးကွာစားမယ်နော်ယူချင်လဲယူပုတ်ပုတ်တန်တန်ထားလိုက်တယ်အဲ့ဒီပုတ်ပုတ်တန်တန်ထားလိုက်တဲ့အရာနဲ့သူ့ရဲ့အဆုံးဖြတ်ချက်ကမွေးကြံတဲ့ဒီပဲဟင်းတစ်ခွက်ကိုစားလို့တဲ့အာတိတကြပဲဖြစ်ပါတယ်နောက်ဆုံးမှာတကယ်ပဲသာဥစုကိုရယူဖို့လှုပ်ဆောင်တဲ့အခါမှာအချိန်နှောင်းသွားတယ်နောက်ကျသွားတယ်နောင်တရပြီမဲ့လဲသာဥစုအမွေကိုလက်လွတ်ရတာလက်လွတ်လိုက်ရတာကိုကျွန်တော်တွေ့ရပါတယ်အဲ့ဒါဘာကြောက်လဲမိမိရဲ့ဂရင်တောင်းတမှုကိုထိန်ချုပ်ခြင်းမပြုဘဲနဲ့အစာစားဖို့ပဲအမြဲတမ်းစဉ်းစားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အစာအကြောင်းကိုပို့ပြီးစဉ်းစားလေလေအဲ့ဒီအစာကိုပို့ပြီးစားလို့တော့စိတ်ပြင်းထန်တယ်လေဖြစ်ပါတယ်မိစေပြန်စဉ်းစားကြည့်ပါဒီအရာတစ်ခုကစိတ်အယုံထက်မှရောက်လာပြီဆိုလို့ရှိရင်လူတွေကရလို့တဲ့အထိလှုပ်ဆောင်တတ်ပါတယ်ဒါကဘာကြောက်လဲဆိုတော့ကျွန်တော်ရဲ့အလိုလိုက်ခြင်းရမဲ့ပဲဖြစ်ပါတယ်နောက်ဆုံးမှာဘာရလက်ခံစားရှိလဲမုံမြတ်တဲ့တန်ဖိုးရှိတဲ့အရာတွေဆုံးရှုံးလိုက်ရတာဖြစ်တယ်နော်နောက်တစ်ပိုင်းကတော့ဣသရေလလူမျိုးအဂရုပြည်မှာကြုံခံရတယ်မောရှေရဲ့ဖျားရှင်စေခိုင်းမှုကြောင့်လူမျိုးစုတွေကိုအဂရုပြည်နဲ့ရွေးထုတ်လာတယ်ပြောရှင်ရတယ်အစပိုင်းမှာလမ်းမလာတဲ့ခါတော့ဘုရားရှင်ကသူတို့ကိုကောင်းငင်ကမုံနဲ့ကြောက်ဆောင်ကစီးတဲ့ထွက်တဲ့ရေကိုကျွေးခဲ့တယ်စားစေခဲ့တယ်ဒါပေမဲ့သူတို့ရဲ့စိတ်ထဲမှာရောက်ရခြင်းမရှိဘူးအဖန်မြလာတဲ့ခါမှာကျွံဘွားတို့ကစားခဲ့တဲ့အသားကိုပဲအာတိတပြင်းထန်လာတယ်ပြန်တန်းတက်လာတယ်နောက်ဆုံးမှာဘုရားရှင်ပေးတဲ့ကောင်းမြတ်ခြင်းကိုမမြင်တော့ဘဲနဲ့မိမိရဲ့ကတွင်အလိုဆန္ဒကိုရှေ့နှံ့တင်တဲ့အခါမှာတောင်းဆိုမှုတွေလွန်ကဲလာတယ်။အဆုံးမှာဘုရားရှင်ကခွင့်ပြုချက်ကန့်သက်ချက်ပမာဏနဲ့ပြီးခဲ့ပါတယ်။ဘုရားရှင်ကကန့်သက်ချက်ပမာဏနဲ့ပြီးခဲ့တော်ညာလည်းပဲအသာပြေးတဲ့အခါမှာသူတို့ဒီအလွန်အကျူးစားသုံးတဲ့အတွက်ကြောင့်အဆုံးမှာကပ်ယောဂခံစားရပြီးတော့တည်ဆုံးတဲ့အထိဆင်နွှဲခဲ့ရဆိုတာတွေ့ရပါတယ်။ဤတော်ရဲ့ဆန္ဒကိုအီတော့ကသူ့ရဲ့ကတွင်းအလိုဆန္ဒကိုမထည့်တဲ့အခါမှာတာဝုအရာကိုဆိုးရှုံးခဲ့တဲ့လူမျိုးဣသရေလလူမျိုးတို့ဒီဖျားပေးတဲ့ကောင်းမြတ်တဲ့ကောင်းကင်ကမနာမုတ်နဲ့ထွက်တဲ့ကြောက်ဆောင်မထွက်တဲ့ဆန်းရည်ကိုကောင်းမြတ်တဲ့အရာကိုကျူးတော်ညာလည်းပဲရောက်ရခြင်းမရှိတဲ့အတွက်ကြောင့်ကတွင်းအလိုလိုက်တဲ့ကြောင့်အသားကိုစားဖို့အတွက်ရှည်ရန်တင်တဲ့အခါမှာလွန်ကျူးစွာစားတဲ့အခါမှာကယောဂချက်ရောက်ပြီးတော့တည်ဆုံးတဲ့အထိကြုံခဲ့ရတာကျွန်တော်တွေ့ရပါတယ်။ဒီနေရာမှာဒီအကြောင်းအရာနှစ်ခုကိုဆင်ញင်သုံးသပ်ပြီးတော့ကျွန်တော်ကျမတို့လည်းကောင်းမြတ်တဲ့အရာကိုခံစားရှိနိုင်ဖို့အတွက်ဆိုးတဲ့အရာကိုကျွန်တော်တို့မရရှိဖို့အတွက်မိမိရဲ့ကတွင်အလိုဆန္ဒကိုထိနေသူများဖြစ်ပါစေလို့ပြောချင်တဲ့ဒီကုန်းချုပ်ပါတယ်ဆုတောင်းကြရအောင်။ထက်ကောင်းမနာရှိတော်မူသောကျွန်တော်တို့ဖယနေ့ကျမ်းမာခြင်းတရင်စကားအတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကျမတို့ဒီမိမိရဲ့အလိုရင်စန္ဒဂရင်းတောင်းတမှုကိုထိနှံ့တဲ့သူများဖြစ်ပြီးတော့ဖျားရှင်ရဲ့ကောင်းမြတ်တဲ့ဆုလတ်ကိုရရှိနိုင်သူများဖြစ်စေတော်မူပါဆေချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်ဝစုံလင်လျက်ကောင်းမြတ်တဲ့ဘက်မှာရည်တည်နေတော်ခွင့်ပြုတော်မူအကြောင်း
မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါကြွရှင်ပါအာမင်